Hello，你好，小罗，把路没路交给人是吧？首先就先说吧，将我们小罗交给了信。到阿拉里有电影呢，list 一张呢，还特别有电影。我讲的不能是阿拉里有三 D 啊。阿拉马从 list 太阳里边，小罗这个路里最重要的路已经三 D 来了。啊，好。假如 alphabet 啊，alpha 就比较小了，alphabet 英文，list 开嘛，但是没开。Hello，小猪龙姐姐啊，英，啊。那我们淘宝的比较便宜，然后像 A to Z，而且因为也难咯，A B C D 呗，谁来？那比如下路把路那个时候，提高我下路变比较下头，然后衰头。然后 F 八这样的比较下路，还有下嘞，下的那个我下路啊，我下天啊，姑娘啥用地瓜路，天皮的不咯？这个下面说的那 defensive 高考比较，还有那个下来路呀，下面是阿巴路没错，FRA 这中间是有衰退比较，假如下来搞后拉不后拉是为啥？假如下来，该有几啊？下的嘛，系数然后下，我都下面说了，你看我们 for in 那下，for in F，然后 FRA 里边说的，这中间 A 就被衰退了。并 set if A 个 CP 啦，喏，A 作为账号的 CH 那边 B 来的，我讲啊，D A 啊，把那个确定嘛，啊对吧？啊你 alphabet 干的，比如说出来的 A 个龙井字啊，C 个路线，C 走路线是啊，C 有下对的就标好啊，房子。发作音，都是由下坠的都标的。按照大理把路大理说，list 啊里边，这龙井衰退比较，爱这龙井，我过路井那个后拉木啊下来，阿里才有三级。反动。按照 CU 都对的。按照独立的算法，先把地点来说，CU 下坠的 interscope 下地价地点，linear 的 interscope 0，linear 的 interscope 1，linear 的 interscope 2，下路就那个 CU 坠的钱嘛，都话 interscope 老的，哎的 interscope 下我偏背的，按照那 ready made function 去，外面下哎 ready made function 我过下不去嘛。哎嘛，假如的嘛，假如这样，哎罗，假如把路来说，interscope 假如啊，老在 zero 路边打来，zero 路边打来，比如路边的边边边打一边边打嘛，interscope 假如啊，得包装，路边的边边边打，喏，if 呢是边打嘛，interscope 会包，interscope。plus equal to one，啊，如果 plus equal to 不都同位素，你话到不就听呢？再变个变，假如说老的 interest 等于 zero 路啥值啊？不，然后 zero 路啥值的？哎，把它嘛都罗马里面 CU 最多的数，然后哎 interest 不变错嘛？哦，zero 不变错嘛？哦，然后路边这边啥路没数？one 变多少没？two 变多少没？three 变多少没？你弄那假如说 interest 什么？我们下路呀？哎，你嘛 CU 下最多的数的钱嘛？CO 对的路标比较，别尼亚嘛对的是吧？标，好，别尼亚嘛对的是吧？我小路标了，该有三级啊。后原来没说的，CD 都嘛对的是吧？我小路下回最喜欢，今天叫我包飞机来。
အဲ့လိုပေါင်းရေးဖို့ဆိုရင်ရှေ့မှာ affiliate ဖြစ်ပြီးသားပေါင်းမဲ့ဆွေးဖြစ်သွား Okay ဒါဆိုတချောင်းလေးနဲ့ဆရာတို့ကရေးလို့ရပါဘူးအဲ CEO ဘယ်နေရာမှာတွေ့ရဆိုပြီးတော့ဆရာတို့ကပေါ်ထုတ်လို့ရပါတယ်အဲ့တော့ဒီ affiliate CEO ရှာတွေ့တဲ့နေရာကို print ထုတ်မယ်မတွေ့ဘူးဆိုရင် index တံခိုးတူပြီးလုပ်ရင်ဆက်ပတ်ပြကြည့်ရအောင်ဒါဆိုရင် CEO index of 2မှာတွေ့ရဆိုဆောင်းသိသွားတယ်ကဲဟုတ်ပြီ CEO မရှာဘူး D ကိုရှာမယ်ဒီနေရာလေးပြောင်းလိုက်ရင် D ကိုရှာခြင်းနဲ့ဆိုရင်ဆရာတို့က index တံခိုး3 A ကိုရှာမယ်ဆိုရင်ရော A ကိုရှာမယ်ဆိုရင်ဆရာတို့ index တံခိုး0မှာရှိရသွားဘူးတွေ့ရဒီမှာ sorry ဒီကောင်ကဒါဒီနေရာမှာ A ဖြစ်တယ်ထောက်တော့ဘူးအဲ့လိုဖြစ်တယ်အဲ့တော့ A နှလုံးရှိရင်တော့ A နှလုံးရှိရင် A နှလုံးရှိရင်ရှိတယ်ကောင်နှစ်ခုလုံးပြတ်ဒါဆိုရင်အခု A တွေ့တဲ့နေရာ0နဲ့4မှာ A တွေ့တယ်ဆိုတဲ့ခါကိုဒီမှာပြပေးလိမ့်မယ်ကဲဒါဆိုလို့ရှိရင်ဆရာတို့ကဒီ list ကိုတွေရကောင်းဘူးဆရာတို့တလုံးချင်းဘယ်လိုဆွဲထုတ်တယ်ဆိုတာကိုဆရာတို့ဒါကို့ဘာသာကိုရေးလိုက်တာနောက်ကို့ဘာသာကို error တန်းရေးလိုက်တာတကယ်တမ်းကြာလို့ရှိရင်အဲ့ဒီကောင်တွေက function တွေရှိတယ်အဲ့တော့ဘယ်လို function တွေရှိလဲခုန list alpha dot index အဲ့တော့အဲ့ဒီ index ကိုတောင်းလိုက်မယ်ဆိုလို့ရှိရင်ဆရာတို့ဒီကောင်ကိုရှာတွေ့တဲ့ကောင်ကိုဆရာတို့ကဒီရတယ်အဲ့ဒီမှာဆရာတို့က A ကိုရှာတယ်နော် A ကိုရှာတယ်နဲ့ A ရဲ့ index ကဘယ်လောက်လဲဆိုတော့ function နဲ့တခါလဲရှာလို့ရတယ်အပေါ်ကညဆရာနေနဲ့ရှာတာအောက်ကညသူ့နေနဲ့ရှာတာအဲ့တော့ဆရာကြီးက0လဲထွက်တယ်4လဲထွက်တယ်အဲသူ့ကြီးကတော့ဆရာတို့0ပဲထွက်တယ်အဲ့မှာဆရာဒီမှာတွေ့တာဘာတွေ့လဲဆိုမင်းတို့ဒီမှာဟို AI ကိုသုံးပြီးတော့လေဆရာရဲ့ဆရာမီတင်ကိုဟိုထုတ်နေတာတွေ့တယ်အဲ့တော့အဲ့လိုထုတ်တော့ဘယ်လိုထွက်လာလဲဆရာပြောပြပါဆရာမီတင်ကိုဆရာပြောတဲ့စာလုံးနဲ့အခုပြန်ထွက်လာတယ်အချက်ပါလို့ဆရာအပြောက်ကတော့ AI သုံးပြီးလုပ်တယ်အဲဆရာ English လို့ပြောရင်တော့ summary ထုတ်ပေးတယ်ဆရာဟုတ်လားโอเคท่าเลยป่ะเนาะตัวซ้ําซ้ําจ้ะบ่เนาะเดี๋ยวนี้อ่ะยังก้องในฟีเจอร์นี่ป่ะซ้ําเองเนี่ยตะเกรุอสินดีว่าเนี่ยเสียเปล่าบางทีก็เสียแล้วเสียเปล่าในสกาฤทธิ์ก็เสียแล้วสาเนี่ยเปลี่ยนตัวจริงเนาะดิเสียไม่ลงได้จริงถ้าตัวโอเคเลยสุดแล้วเสียออกเปล่าจ้ะเนาะโอเคสรุปเสร็จแล้วဒီပိုင်းတော့မှာအားလုံးက ready made ရှိပြီသားဒါပေမဲ့အဲ့လို ready made ရှိပြီသားကောင်ကိုပတ်သက်လို့ရေးလို့ရပါလေသူတို့ပေးမှမဟုတ်ဘူးဆိုတဲ့ဟာကိုပြောပြချင်တာเนาะကျွန်တော်လူပင်ပတ်ပြီးတော့အကုန်လုံးဖြန့်ပြီးလို့ရအဲ့ဒါကြီးသိအောင်ပြောပြဆရာကဘာဖြစ်လို့အဲ့ဒီ index ကိုလိုချင်တာလဲဆိုတော့ဆရာ substitution cipher တခုဖြန့်ပြီးကြတယ်เนาะဘလို့ဖြန့်ပြီးကြတာလဲဆိုတော့ဥမာ A တွေ့လို့ရှိရင် A နဲ့တူတဲ့ကောင်ဆရာရှာအပြင်မှာဆိုရင်တော့ဒီကောင်ဇာတိမှာပေါ့ဘယ်လိုဇာတိမှာလဲဆိုတော့ဆရာတို့ဥမာထားတော့အဲခါရရှိတော့မှာမေးခုံတော့ကတော်တော်မကောင်းတော့တော့ဆရာရဲ့ဆရာမညာတယ်တပြည့်ပြည့်နဲ့တော့ပျောက်သွားတယ်တော်တော်လေးကိုပျောက်တဲ့အစီအကြောင်းအဲ့တော့မပျောက်ခင်ကတင်လာကြတော့နော်ဟုတ်စစ်ပါရဲ့
အဲ့တော့ဆရာတို့ဒီမှာစမ်းပြဆရာအပြင်မှာဆိုရင်တော့ဟိုဒီလိုဇာတ်ဆွဲလိုက်တယ်ကွာဘယ်လိုဇာတ်ဆွဲလိုက်လဲဆိုတော့ဒီဘက်မှာဆရာတို့ပလေးပေါ့နော်ဆရာတို့ original စာလုံးပေါ့ဒီဘက်မှာတော့ဆရာတို့စာဖတ်မယ်ကောင်းပုံမှန်အရောဆရာတို့ ABCD ရှိပါပေါ့အဲဒီကောင်းနေမှာ ABCD ကိုဆွဲချရအောင်အားမရဘူး ABAB နေပြသွားတယ်နော်ဒါမျိုးရှိပါဘူးမထားတော့အများကြီးတော့လေကြီးတော့အဲ့တော့စိုက်ဘာနေရာမှာဆရာတို့ကမတူညီတဲ့စာလုံးတွေထည့်လိုက်ဥပမာဆိုလို့ရှိရင်ဒါလည်းဖြစ်ဖြစ်ပဲဒါလည်းဖြစ်ဖြစ်မယ်နော်စပက်ရှယ်ကိုင်းဒါလည်းဖြစ်ဖြစ်မယ်ဒါမှမဟုတ်ဒါလည်းဖြစ်ဖြစ်မယ်ပေါ့ဒါမှမဟုတ်လို့ရှိရင်တခြားအခရာလည်းဖြစ်ဖြစ်မယ်ပေါ့မတူညီပြီးတာကိုယ်ကနဲ့ဒီဘက်မတူညီပြီးတာပြန်ပြန်မထက်နေပြီးတာအဲ့တော့ဆရာစာလုံးတစ်လုံးရေးလိုက် ABBA ဆိုပြီးရေးလိုက်ဒါဆိုလို့ရှိရင်ဘာလုပ်အောင်လဲဆိုတော့ A နဲ့ဇယားထဲမှာတူတဲ့ကောင်ပါလေ exclamation exclamation be a chef be a chef exclamation အဲ့တော့ဒါဒီ ABBA ကိုဆရာစာဖတ်လိုက်အဲ့တော့အဲ့လိုလုပ်ဖို့အတွက်ဆိုဆရာတို့ဇယားနှစ်ခုလို့ဒီဘက်ကဆရာတို့လိုက်တဲ့ဆိုတဲ့ဇယားလို့ပဲဒီဘက်ကစိုက်ပါဆိုတဲ့ဇယားလို့ဇယားကြည့်ရဆိုတော့တကယ်တော့ဘာလို့လိုက်တာလဲ index ကိုရှာလိုက်တာဒီမှာ index ရှိတယ်ကွာသူနဲ့ row တူတဲ့ကောင်ဆရာတို့ကယူလိုက်တာပေါ့အဲ့တော့ဆရာတို့ကဥပမာ A ဆိုလို့ရှိရင် index တန်ဖို့တကယ်တော့0ဖြစ်ရမှာ sorry 0 1အဲ့တော့ index တန်ဖို့က0ဒီ plane ရဲ့ index တန်ဖို့0ဖြစ်နေတယ်ဆိုလို့ရှိရင်ဆရာတို့က cipher ရဲ့ index တန်ဖို့0ကိုယူပြီးတော့ဒီမှာထုတ်ပြလိုက်ဒါ player index တန်ဖို့1ဆိုရင် cipher ရဲ့ index တန်ဖို့1ကိုယူပြီးတော့ဆရာထည့်ပေးတာသဘောပေါက်လားမသိဘူး A ပဲကြည့်ရဆိုတော့ကျွန်တော်အဲ့လိုလုပ်တာလေ row တူတဲ့ကောင်ဆရာတို့ကယူလိုက်တာအဲဆရာတို့ကဒီမှာကြတော့မလုပ်မယ်ဆိုတော့ index တူတဲ့ကောင်ယူနော်ဒါလေးကိုဖြတ်ပြီးတော့ပြန်စမ်းကြည့်တာအဲ့တော့မင်းတို့တွေဆရာတို့ကဒီမှာတကယ်ရေးတဲ့အချိန်မှာတကယ်စဉ်းစားတဲ့ဟာတွေဆိုတော့နည်းနည်းလေးတော့မင်းတို့စိတ်နေလေဒါမှမတဖြည်းဖြည်းနဲ့သဘောပေါက်လာတယ်အဲ့တော့ထားလို့ဒီကောင်ကမနာလို့ပဲ plain လို့နဲ့ပြလိုက်နော် plain ABCD လေးရှိဆရာပြည့်စုံအောင်မကြီးတော့နောက်တစ်ခုကဆရာတို့ဘာရှိမလဲဆိုတော့cipher ပေါ့ cipher လေးရှိအဲ့ဒီကောင်ကနော် specific guide ထားလိုက်ပါ exclamation လို့အဲ့ကျူဘာမှာဆက်ဒီကတော့အခုနဲ့တူမတူကြီးတာပါနော်ဟုတ်ဟုတ်အခုဆရာကမလုပ်လဲဆိုတော့စာလုံးနေဘူးဆရာကစာဝတ်တယ်နော်ဆရာမှာ induce မရှိတဲ့ခါကျတော့ဆရာ induce တော့မရဘူးအဲ ABCD နဲ့ဝယ်ဆရာရှင်းအဲ့ဒါမလို့ ABB CCD BA ပေါ့နော်အဲ့ဒီစာလေးကိုဆရာဖွက်space မထားတော့ပါဘူး space ဆိုတဲ့အားလိုက်ပါမျိုးအဲ့ space ကိုဘယ်လိုရေးလဲဆိုတာဆရာသင်ပေးပါဦးအဲ့တော့ဒီမှာ space လေးပါထားလိုက်ဒီမှာ space လေးပါထည့်လိုက်space ဆိုလို့ရှိရင်လည်း space ကိုဆရာတို့ကဘာနဲ့အစားထိုးမလဲဆိုတော့ special guide တစ်လုံးနဲ့အစားထိုးလိုက်မယ် Python ပေါ့လို့ဖတ်လို့ Python လေးနဲ့အစားထိုးလိုက်တယ်ဟုတ်အဲ့ဒါဆိုရင်ဆရာတို့ကျွန်တော်ဘာလဲဆိုတော့ A ဆိုလို့ရှိရင် exclamation B ဆိုလို့ရှိရင် at C ဆိုလို့ရှိရင် chef D ဆိုလို့ရှိရင် dollar sign space ဆိုလို့ရှိရင်ဆရာတို့ဒီကောင်လေးနဲ့အစားထိုးအဲ့ဒါဘယ်လိုလုပ်အရင်ဆုံးအပြင်မှာစဉ်းစားလိုက်အပြင်မှာဘယ်လိုစဉ်းစားလဲဆိုခုနဇာတ်ကြည့်သလိုပဲ A က plane မှာ index block မှာရှိတယ်0မှာရှိတယ်ဒါဆိုလို့ရှိရင် cipher ရဲ့အဲ့ဒီ index ကတော့ဆွဲထုတ်ပြလိုက် B က plane မှာ index block ရှိတယ်1အဲ့ဒါဆိုရင် cipher တွေကအဲ့ index ကတော့ဆွဲထုတ်ပြလိုက်ဆက်ပြောသဘောပေါက်လားမသိဘူးကလေးသဘောပေါက်လားမသိဘူးဟုတ်ကဲ့ဆရာဟုတ်ကဲ့ဆရာဘောပါအဲ့ကလေးသဘောပေါက်စီချင်လား
တရေအခက်အခဲပြန်မှာဆိုတာလူများတဲ့ခါကျတော့သူတို့အသိကြီးမဆိုင်ဘူး Okay. Hey, Marcelo. Interesting, sir. Paramado, the message data, play ma, be in this ma, she is what alone is. A Talonisha, Mesro, Saro Balo, Mesro, for in a looping back. For and in. Hello, Dicoca, Balo, like that is. Message data, Talonis, what told. A ရင်ဆွဲထုတ်မယ် B ဆွဲထုတ်မယ် B ဆွဲထုတ်မယ် space ကိုဆွဲထုတ်မယ်အဲ့လိုတစ်လုံးချင်းဆွဲထုတ်အဲ့ဆွဲထုတ်တဲ့ကောင်ဘယ်ထဲမှာရောက်နေပြီဆိုတော့ M ထဲမှာရောက်နေရောက်နေတဲ့ M ထဲမှာရှိတဲ့ကောင်ကြီး plane ရဲ့ဘယ် index မှာရှိလဲဆိုတာဆရာရှာဟုတ်ပြီနော် index ကိုရှာဒီဘာနဲ့ရှာမလဲတော့ plane တော့ index ဆိုတဲ့ function နဲ့ရှာမယ် M ထည့်ပြီဒီ M ကို plane ထဲမှာဘယ် index မှာရှိလဲဆိုပြီးဆရာ index ကိုရှာထုတ်လိုက်တယ်အဲ့ဒီ index ရပြီဆိုတာနဲ့ဆရာတို့ကဘာကို print ထုတ်လိုက်မလဲဆိုတော့အဲ့ဒီ index မှာရှိတဲ့ cipher ကို print ထုတ်လိုက် cipher ရဲ့အဲ့ဒီ index ညမှာရှိတဲ့စကားလုံးအဲ့ဒါသဘောပေါက်လားမသိဘူးအဲ့ဒါ machine နဲ့လို့ရှိတာရှင်းဆရာတို့တစ်ခါလည်းမေးပါဦးဆရာထက်ရှင်းပြเดี๋ยวเดี๋ยวจะเปลี่ยนมีชิ้นแบบไปบ้างนะဆရာတို့ကဘာလို့ချင်တာလဲဆိုတော့ဟိုဇရားကြည့်တာပေါ့ဇရားကြည့်တယ်ဆိုရင်ဒီအလုံးဆိုရင်ဆရာတို့ကသူနဲ့တူတဲ့ကောင်ရွေးရမှာကိုဒီအလုံးဆိုရင်သူနဲ့တူတဲ့ကောင်ရွေးရမှာကိုသူနဲ့တူတဲ့ကောင်ဆိုတာသူနဲ့ index တူတာပေါ့သဘောပေါက်လားအဲ့ဒါဟုတ်သဘောပေါက်ပါပါပပေါ့ါပါပါလားအဲ့တော့ဟိုတေးဘယ်မှာဆိုရင်တော့ရိုးတူတဲ့ကောင်ပေါ့တေးဘယ်မှာဆိုရင်ကွာဟာပါတော့ B ဆိုလို့ရှိရင်သူ့ဘေးရောက်ရိုးတူတဲ့ကောင်ဒီသဘောပေါက်လားရိုးဆိုတာတကယ်တော့ index ပဲဒီစိုက်ဘက်သဘောပေါက်လားအဲ့ဒီဟုတ index ်ပါကိုစေပြီဆိုလို့ရှိရင်သူ ਨੇ တူတဲ့ကောင်ဆရာတို့ကအစားထုတ်ပြီးထည့်လိုက်ရမယ်ဇယားကြည့်တာပဲဇယားကြည့်တဲ့ program ပဲဒီ program ကိုသဘောပေါက်သွားရင် value ပဲမဆိုဆရာတို့ program ရေးပြီးတော့ table စောင့်လို့ရပါတယ်ဟုတ်ပြီအဲ့တော့ဆရာတို့ဒီဆရာတို့ပေးခြင်းနဲ့ information တွေကနေတလုံးချင်းဆွဲထုတ်လိုက်တယ်ဆွဲထုတ်လိုက်ပြီးတော့အဲ့ဒီကောင်အစားထုတ်ဖို့အတွက် play မှာ index ရှာတယ်အဲ့ဒီ index နေရာမှာရှိတဲ့ cipher စကားလုံးဆွဲထုတ်လိုက်နော် cipher ထဲမှာရှိတဲ့အဲ့ဒီ index နေရာမှာရှိတဲ့စကားလုံးဆိုတော့0ဆိုလို့ရှိရင် exclamation ထွက်index က1ဆိုလို့ရှိရင်ဒါထွက်လာတယ်အဲ့တော့ looking back ပြီးတော့ run ကြည့်လိုက်ရမှန်လားမှန်လားကြည့်ဟဲ့မှန်လားမှန်လားကြည့်အဲ့တော့ A exclamation B at space ရော hyphen ဒါလားဒါကမှန်သွားပြီမှန်သွားပြီဆိုလို့ရှိရင်ဆရာတို့ကဘာလုပ်မလဲဆိုတော့အဲ့ဒီကောင်တွေကိုတိန်းထားမှရနော်တိန်းထားမှရအဲ့တော့ဆရာတို့ encrypted ဆိုတာဘာလို့ဒါလဲဆိုတော့ ဆော်ဝတ်ထားတဲ့ encrypted ဆိုတာ ဆော်ဝတ်ထားတာခံရတဲ့အစသားတွေပေါ့နော်အဲ့တော့ဘလို့လဲ ဆော်ဝတ်ထားတာမရှိသေးတော့ဆရာတို့အလွတ်ထားတယ်အခုဒီမှာ cipher ကိုတွေ့သွားပြီဆိုတော့ဟိုစကားလုံးကိုတွေ့သွားပြီဆိုတော့အဲ့ဒီစကားလုံးကိုအဲ့ဒီကဟိုဆရာတို့ပေါင်းတယ်ပေါင်းတယ်မယ်ဆိုတော့ plus equal နဲ့စကားကိုဆက်ပြီးရေးဒီတဲ့ကိုဆရာတို့ကပေါင်းတယ်ဘာပေါင်းတယ်မလဲဆိုတော့ခုနရှာတွေ့သွားတယ်အစားထိုးမယ် cipher နဲ့နော်အဲ့ဒီ address ညမှာရှိတဲ့ကောင်ကို print လဲထုတ်မယ်ဒီစာသားထဲမှာလဲပေါင်းထည့်သွားဆိုကြနာဒီစာသားဒီနောက်ဆုံးမှာဒီကောင်นี่အပြည့်စုံဖြစ်သွားတယ်အဲ့တော့တလုံးချင်း print မထုတ်တော့ဘူးကရှုပ်တယ်ပြီးတော့မှစုပြီး print ထုတ်လိုက်တယ်အဲ့တော့ဆရာတို့ကဘာလုပ်လဲဆိုတော့ plain text ထဲမှာ index ကိုရှာမယ်အစားထိုးမဲ့ကောင်ကိုဒီကောင်တွေပါပေါင်းယူလိုက်အဲ့တော့ဒီကောင်ကိုဖွက်ထားတဲ့စာတွေဒီထဲကိုဝင်လာမှာပေါ့ဘောပေါက်လားမသိအဲ့တော့ဆရာတို့ပြီးမှ print ထုတ်လိုက်တယ်အဲ့ဒါဖွက်ထားတဲ့စာရတာမင်းတို့တခါတည်း apply တခါတည်းတင်ပေးရအဲ့တော့ဒီမှာအဲ့တော့မင်းတို့ကပြည့်စုံရေးရမှာပေါ့ ABCD ကြာပြင်းလို့ရေးတာအစားအချိန်မရဘူးနော်အဲ့တော့ run လိုက်မယ်ဆိုလို့ရှိရင်
I ဆရာတို့ဟလာ ABV CCD DAA ဆိုတဲ့ကောင်ကြီးအခုလိုဖြစ်သွားတယ်အဲ့ဒီဖြစ်သွားတဲ့ကောင်ကြီး acrylic ဟိုလောက်ထားတယ်ပေါ့နော်အဲ့တော့ acrylic လောက်ပြီးသွားရင်ဆရာတို့ပြန်ဖြည့်ရမယ်ပြန်ဖြည့်တော့ဘာလို့ခေါ်လဲဆိုတော့ decrease လောက်တယ်လို့ခေါ်တယ်အဲ့တော့ပြန်ဖြည့်မယ် decrease depth တော့ရေဖြည့်ထားတဲ့ကောင်မှလည်းဘာမှမရှိဘူးအလို့နော်ဘာမှမရှိဘူးအပြန်ဖြည့်မယ်ဆိုလို့ရှိရင်ဆရာတို့ဘာကိုဖြည့်ရမလဲဆိုတော့ encrypted message ကိုဖြည့်ရမယ် for in အဲ့တော့ခုနဖတ်ထားတဲ့စာရေတစ်လုံးချင်းဖတ်ဖတ်ပြီးတော့ဒီကောင်ကကျတော့ကြောင်းပြန်ရှာဒီကောင်ကဘယ်ထဲမှာသွားရှာမလဲဆိုတော့ cyber ထဲမှာသွားရှာ cyber ထဲမှာရတဲ့ index ကို plain text ပြန်ထုတ်လိုက်လို့ရှိရင်ဆရာတို့က original စာလုံးတွေပြန်ရတာသဘောပေါက်လားမသိဘူးအဲ့တော့ဒီမှာဆရာတို့ကြည့်လိုက်ဒီဘက်ချက်ကကောင်းကိုသွားဖတ်မယ်ပြီးသူနဲ့တူတဲ့ row က value ပြန်ဆွဲထုတ်လိုက်လို့ ABB ဆိုတော့ပြန်ရလာသဘောပေါက်လားကြောင်းပြန်ပြန်လောက်တာပေါ့ကွာအဲ့ဒါစာဝတ်တုံးကဒီကောင်းကိုကြည့်ပြီးတော့ဒါတွေအစားထိုးပြန်ဖြည့်တဲ့အချိန်ကျတော့ဒါကိုကြည့်ပြီးတော့ဒါကိုအစားထိုးတယ်အဲ့လိုမျိုးအစားထိုးနိုင်မှုအတွက်ဆိုရင် index ရှာလိုက်ရင်ဘယ်နားမှာရှိတဲ့ကောင်းဘယ် row မှာရှိတဲ့ကောင်းဆိုတော့ရှာလိုက်တာနော်အဲဒီ row တွေကိုဆရာတို့က index လို့ခေါ်တာနော်ဒါတော့မြင်သာအောင်ပြောပြတယ်အဲ့တော့ဆရာတို့တစ်လုံးချင်းဆွဲထုတ်မယ် in index ရှာ index ရှာ index ဆိုဆရာ very very နာမည်ပေးကြတာကိုစိုက်တာပေးလို့ရတယ်မ i လို့ပေးလိုက်လို့ချုပ်နေမှာဆိုတော့ i လို့ပေးလိုက်အော်ဒါလည်းမသွားရှာမယ်ဆိုတော့ cyber ထဲမှာသွားရှာ cyber ထဲမှာဒီ point index ကဘယ်လောက်လဲအဲ့ဒီခုနဆွဲထုတ်တဲ့အလုံးလေးပေါ့နော်ဆွဲထုတ်တဲ့အလုံးလေးရဲ့ index ကဘယ်လောက်လဲအဲ့ဒီ index မှာရှိတဲ့ကောင်ကိုဆရာတို့က decrypt တဲ့ဟိုအထဲမှာပေါင်းထည့်နေရာကောင်ပေါင်းထည့်မယ်ဆိုတော့ plain layer plain layer အဲ့ index i မှာရှိတဲ့ကောင်ကိုဆရာတို့ကပေါင်းထည့်လိုက်ဒါဆိုလို့ရှိရင်ဒါနည်းနည်းတော့ရှုပ်နေတော့ပေါ့နော်ဒါရင်မင်းတို့ apply ကိုပြတယ်မဟုတ်ဘူးနည်းနည်းတော့ရှုပ်ပေါ့တီးခံပြီးတော့ဟိုတော့ပြီးပေါ့ခက်လားဆိုတော့လည်းတိတ်ကြည့်တော့အခက်ကြီးမဟုတ်ဘူးဝယ်လားဆိုတော့လည်းသူက index ဒီဒီမှာဆရာတို့ဒီ list ရကောင်ဆွဲထုတ်တာလေ plus equal to တွေစကလုံးသုံးထားတဲ့ဟာတွေကမင်းတို့မကြောက်ဘူးတဲ့စကလုံးတွေအဲ looping တွေဒါတွေကြောင့်မင်းတို့ကဒါတွေကိုပေါင်းစပ်ပြီးသုံးလိုက်တဲ့အချိန်မှာထပ်သွားတယ်လို့ထင်တယ်လို့နော်ဇာတိရယ်ဘာလို့ဆရာလဲအဲ့လိုအဆင့်ကိုကြော်လာခဲ့တာဆိုအခုဆရာလိုက်ကောင် print ထုတ်ပြီဟုတ်တယ် range ရယ်အဲ့တော့ encrypt လုပ်လိုက်တဲ့အချိန်မှာဒီကောင်ကြီးရတယ် decrypt လုပ်လိုက်တဲ့အချိန်မှာဒီကောင်ကြီးရတယ်အဲ့တော့မနေ့ကတင်တဲ့ဟာနဲ့ဒီနေ့တင်တဲ့ဟာကိုပေါင်းလိုက်လို့ရှိရင်နည်းနည်းကောကတဲ့ကုတ်ဖြစ်လာတယ်။အဲ့တော့မနေ့ကဆရာတို့တင်လိုက်တဲ့စီဇာဆိုင်ဖာလိုမျိုးဆိုင်ဖာကိုကြီးမသိဘူးဆိုလို့ရှိရင်နောက်ပြီးတော့ဒီမှာအစားထိုးတဲ့ဒီ table ကိုမသိရင်မင်းတို့စာလုံးတွေကိုဖော်လို့ခက်လာပြီ။ကျဆရာမေးမယ်။ဒီစာလုံးတွေကိုဖော်လို့ခက်လာလွယ်လား။မင်းတို့ဖော်နိုင်လား။ဖော်နိုင်ပါဦးဗျာ။ဖော်နိုင်ပါဦး။ဒါပေမဲ့ပေါ်ဖို့ဖြစ်နိုင်လားမဖြစ်နိုင်ဘူးလားဖြစ်နိုင်ဖြစ်နိုင်ပါလေဖြစ်နိုင်ပါလေဘယ်လိုဖြစ်နိုင်တာလဲဘယ်ဘယ်နည်းနဲ့ပေါ်ဘယ်လိုနည်းနဲ့စဉ်းစားအောင်ဆရာရဲ့ဒီ table ကြီးကိုမသိဘူးကွာအဲ့ table ကြီးကိုမသိဘဲနဲ့ဘယ်လိုနည်းနဲ့ပေါ်လို့ရမယ်ဒီအဲ့တော့ဆက်ပြောပြမယ်နော်ဘာသာစကားတစ်ခုမှာထူးခြားတဲ့ဟာတွေရှိတယ်အဲ့တော့လွယ်အောင်ပြောပြမယ်ကွာအင်္ဂလိပ်စာမှာထူးခြားတဲ့အချက်တွေရှိတယ်စာလုံးတစ်လုံးနဲ့ရှိတဲ့ကောင်ကဘာတွေလဲစာပိုက်တွေထဲမှာလीစာလုံးတစ်လုံးနဲ့အသုံးချတဲ့ကောင်ဘာတွေရှိလဲ A ရှိ A ရှိဟုတ်ပြီအိုရောဘာလို့တုံးတာလဲရှိကောင်းရှိနိုင်တယ်တထားပါတော့အိုင်နဲ့အေကတော့အသုံးများတယ်အဲ့တော့ဒီကောင်ဒီတလုံးနဲ့ထွက်နေတဲ့ကောင်ဆိုလို့ရှိရင်ဒါအိုင်လို့အေလို့ဖြစ်နိုင်တယ်နှလုံးတွဲတဲ့ကောင်ဆိုရင်ဘာလို့ဖြစ်နိုင်လဲ Yes the I'm no play
of ဒီ AI space ကြီးချားမယ်ဟုတ်တယ်မလားအဲ့တော့အများဆုံးတွေ့မဲ့ကောင် space ကြီးလည်းတွေ့ပြီးလို့ရှိရင် server တစ်ပိုက်မှာအများဆုံးတွေ့တဲ့ကောင်တွေကဘာလဲဟုတ်ဟုတ်ပြီ A AI ကိုယူ Nice power AI day ကိုယူဆိုဘရာလင်ဲ့ဆိုတော့ OS power day ပါမှအတန်ထွက်မှာလीဘာဝဲစီပါမအတန်ထွက်မှာဖြစ်တဲ့အတွက်ကြောင့်ဘာဝဲစီကအဲ့ဒီလိုဘာသာဗေဒကိုအခြေခံပြီးတော့ပေါ်လိုက်မယ်ဆိုရင်ဟုတ်လားပေါ်လို့ရပါအဲ့တော့ငါတို့ information များများရလीသူကပေါ်လို့ရတယ်ပဲအခုကွန်ပျူတာ system တွေဘာကြီးနဲ့ပေါ်လိုက်တော့ချက်ချင်းထွက်လာတယ်အဲ့တော့ဆရာတို့ကဒီလိုမျိုး software နည်းစနစ်တွေကိုပို့ပြီးတော့ရှုပ်ထွေးအောင်သင်္ချာနည်းတွေနဲ့ဆရာတို့ချဉ်းကပ်ကြเออเปียวเสียก็มีสิทธิ์ဝင်ซ้าเสียแล้วกองนี่ได้ไม่ต่อพี่ดีอาร์เลนี่ตะหลอกสุดนี่พวกซอฟต์แวร์นี่สนิทเนี่ยอาชีพการตัวเนาะเออซอฟต์แวร์เนี่ยสรว่าอธิกบาลงเลยสรว่าเสียรู้เอาตัวนี้รอสิดีเลยกว่าเอาตัวนี้อ่ะบาลงเลยสรทรานสโพซิชั่นไซเฟอร์รู้ขอဥပမာทรานสโพซิชั่นไซเฟอร์สรว่าดูเรื่องนี้ป่ะဥပမာถ้าบอกเสียมายี้ป่ะအဲ့တော့ဆရာဒီလိုရေးလိုက်ရေးပြီးတော့ဒီလိုဖတ်မယ်ကွာ AWH I T H P U I T S E E ဟာအဲ့လိုအဲ့လိုပြောင်းရေးလိုက်ရင်ငါတို့ဘာတွေမှမသိတော့ AWH I T H ဟာ I T S E E P N N U Space AR ပြီးလို့ရှိရင် G space D space C space ရပြီအဘိုင်းတမဘလို့ကပုံမလွယ်တော့ transportation cipher လို့ခေါ်နေရာပြောင်းရေးလိုက်နော်ဒီစာလုံးတွေပဲနေရာပြောင်းရေးလိုက်ခုနနေရာပြောင်းရေးပြီးတဲ့ကောင်မှ substitution လုပ်ပြီးတော့မှ sigma cipher လို့ခေါ်နေရာထက်ရွှေ Okay. ဒါဆိုရင်တော့ပေါ်ခက်လာ။ကြောက်ရသွားပါလားမသိ။အဲ့တော့ဟုတ်တ cipher ယ်လုပ်တယ်ဆိုတာတကယ်တော့ဒီလိုမျိုး process တွေကိုထက်ခါအချိန်အများကြီးလုပ်သွားတာနော်။ဒါအခြေခံသဘောတရားလေးပေါ့နော်။ဒါပေမဲ့တကယ်တကယ်ဆရာတို့ attrition algorithm တွေမှာတော့ဘာတွေပါလဲဆိုတော့သင်္ချာကိုအခြေခံပြီးတော့အသုံးချသွားတယ်လားဒီအများကြီးပါလေ။ကြောက်ထားပါတော့နော်။ဒါတော့ဆိုလို့ရှိရင်ไซเฟอร์เนี่ยปะทะได้ตัวเดียวตีหลอมจริงอดิก็เราเสียโหดาลีนี่ต้องดาลีโอปะจริงเนาะลิสต์นี้โอต้องดาลีอินเด็กซ์โอต้องดาลีอะกูเสียลิสต์ต้องเนี่ยหาลีโออสานี่เราเปลี่ยนไปได้ป่ะอะเราดีกว่าโหอะพลายขึ้นในซอฟต์แวร์นี่ดายิงยิงยิงเนี่ยไอ้โหเต็มไปว่ะเนาะอะเราโปรเจกต์เบสป่ะเนาะโอ้เอโกเดมิติงนี่ด้วยดิจังอ่างาดีโลဖြစ်အောင်ဘယ်လိုစဉ်းစားရမလဲ?ဘယ်ရနေစဉ်းစားရမလဲ?အဲ့ဒါကိုဆရာစဉ်းစားပြ။အဒီလိုလုပ်လို့ဒီလိုလုပ်လို့ရအောင်။အရင်ဆုံးဆရာပြောပြမယ်။ဘယ် program ပဲရေးရေးစကူပုံကအရင်ဆုံးဒီကောင် design ဆွဲဖို့လို့ဆရာတို့ကအခု join နေလို့တန်းပြီးတော့ရေးနေပြီ။တကယ်စနစ်တကျတည်မယ်ဆိုလို့ရှိရင်စကူပုံမှာတေချာစဉ်းစားရမယ်။ variable name တွေဘာတွေအစအကုန်လုံးအဲ့ဒီမှာပြင်ဆင်ပြီးတော့မှ program ရေးလာတော့အကောင်းဆုံးပဲ။အဲ့တော့ကလေးတွေကတော့ငယ်ငယ်လေးတွေကအဲ့လို train လုပ်တိုင်းမလို့တွေ strong ဖြစ်လာမှာเนาะဆရာတို့အများကြီးတော်လာဆရာပြောပြမယ်ဆရာတို့အရင်တော့လုံးခဲ့တဲ့အနည်း20လောက်တော့တိထားတဲ့အသိလေးနဲ့ဆရာတို့ကစက်မြေးလေးဆရာတို့ကဟိုပညာသိနေပြီပေါ့เนาะပညာမရှင်တော့ပညာရှင်မဟုတ်တော့အဲ့တော့မလို့တွေကဒါအချိန်တစ်နှစ်လောက်အားဆိုင်ပြီးတော့တစ်ခုခုမှ steady လုပ်လိုက်မှာဆိုရင်ဆရာတို့တဲ့အဲ့ဒီမှာတာသွားမှာဘာမှမထူးဆန်းเนาะကဲဟုတ်ပြီဆရာတို့ကြည့်အောင်အဲ့တော့ list လေးကိုထပ်ပြီးတော့တင်တဲ့ application ပေါ့ to do တော့ပါဆိုပြီးတော့ to do application လေးရေးကြည့်အောင် to do application ကဘာလဲဆိုဆရာတို့ဘာလုပ်ဆရာရှိတယ်ဆိုတဲ့စာရင်းလေးတွေတေးထားမှာပေါ့ကွာစာချက်ရမယ်သတင်းချက်ရမယ်အားကစားလုပ်ရမယ်ထားပါတော့เนาะအလဲသွားမယ်ဒါမျိုးတွေပေါ့ okay ကြည့်အောင်အဲ့တော့ to do တွေကိုဆရာတို့ဘယ်လဲထည့်မယ်ဆိုတော့
list ထဲမှာထည့်တယ်။ grow တယ်တော့တူတူထဲမှာဘာမှမရှိဘူးအလွတ်ပဲ။အဲ့ဒီမှာဆရာတတိယလာမယ်။အာဘာစာချက်အောင်မယ်ဆိုရင်ဆရာဘာလုပ်မလဲဆိုတော့တူတူတော့အပန်းတူတူတော့အပန်းနဲ့တူတူတဲ့ကိုဆရာတို့ထည့်တယ်။ဒါမှတော့အာ steady ပေါ့နော်တူ steady ပေါ့နော် steady ဆိုရင်ထည့်တာ။အားတကတတိယကအာဒီကိုအာတူတူတော့ခင်းချက်အောင်မယ်။ဟုတ်ကဲ့အဲအတားဆိုလို့ရှိရင်ဆရာတို့ဒီမှာဟုတ်လားဘာဖြစ်သွားပြီလဲဆိုတော့ဆရာတို့မှာဘာလို့ဆရာရှိတယ်လို့ကြည့်ရင် print ထုတ်လိုက်ပြင်သူ့ဘူးဆိုပြီးတော့ print ထုတ်လိုက်လို့ဆိုလို့ရှိရင်အဲဆရာတို့ဒီမှာဘယ်လိုတွေ့ရမလဲဆိုတော့ oops sorry ဘာတုံးဒီလိုတော့ပါတယ်အဲ့တော့ study လုပ်ရမယ်ကောက်ကလောက်ရမယ်ဆိုပြီးတော့ဟုတ်လားဒါပေမဲ့ဆရာလည်းမလိုချင်ဘူးဆရာလိုချင်တာ1ဘာလို့လဲ2ဘာလို့လဲအဲ့လိုလိုချင်အဲ့လိုကြီးထွက်လာတာလိုချင်ဘူးမလိုချင်တော့ဆရာလူပင်ပတ်ပြီးတော့စနစ်ကြနေဒီကောင်ကိုပရင်ထုတ်ကြည့်စနစ်ကြနေပရင်ထုတ်ကြည့်မယ်ဆိုတော့ဒီလိုထုတ်မယ်အ4 in ကိုတုံးတယ် 4 အထောက်ပါတော့เนาะအာ text ပေါ့เนาะအလုပ်တစ်ခုကို text လို့ခေါ်တယ် for text in to do ပေါ့သူတို့တွေကနေအလုပ်တစ်ခုချင်းဆွဲထုတ်မယ်။ဘလောတယ်ဒီကောင်ကို print text ဆိုပြီးတော့ဆရာပြထုတ်လိုက်။အခုနေ grammar ဆိုရင် study နဲ့ cook ဆိုတာထွက်လာ။မလို့သေးဘူး။အာဆောက်လို့ချင်တိုင်းမရသေးဘူး။အမှတ်စဉ်ထိုးချင်။အမှတ်စဉ်ထိုးချင်တယ်ဆိုတော့အာရည်တွက်မဲ့ကောင်လေးပေါ့နော်။အမှတ်စဉ်လေးကိုဆရာတို့ကဒီမှာအာဒီကောင်ကိုဆရာတို့ကအမှတ်စဉ်ထိုးပေးပါရ။အမှတ်စဉ်ကတော့1နဲ့စာမယ်ပေါ့။1 is sum is a serial number ပေါ့နော် serial equal to ဆရာတို့1 is sum 1 is sum ဆိုတော့ဒီကောင်ကိုရိုးရိုး print မထုတ်တော့ဘဲနဲ့ serial number လေးနဲ့ print ထုတ်မယ် format string ပေါ့နော် format string ဆိုတော့ဒီကောင်ကပထမဆုံးအာ serial number ကို print ထုတ်မယ်ပြီးလို့ရှိရင်ဆရာတို့က header လေးခံပြီးတော့မှအာ to do ကအ sorry ဆွဲထုတ်တာပဲ test ကိုဆရာတို့ကပရင့်ထုတ်ပရင့်ထုတ်ပြီး serial number ကိုဆရာတို့တစ်ခုတိုးအောင်အဲတော့ serial number test equal to 1အဲဆိုလို့ရှိရင် 1 ပါ 2 ပါဆိုပြီးဖတ်လာတယ်အဲ့ဒါကို machine လာရှိတယ်ဒီမှာအဲ့ဒီ looping လေးပတ်တာကို machine လာရှိတယ်ရှင်းပါတယ်ဆရာ machine နဲ့လူကပြောပေါ့နော် machine နဲ့လူကတော့ရပါတယ် machine နဲ့လူကပြောနောက်ပြီးတော့ဒီမှာ format string နဲ့ data နဲ့စာသားတွေနဲ့တွဲထုတ်တာကို machine လာရှိတယ်။ Oh sorry ဒီပါဆရာ data ကိုထုတ်တာတုံ့ဝင်းကြံခဲ့။အဲ့တော့ data ကိုတုံ့ဝင်းထဲမှာ variable နာမည်လေးထည့်ပြီးတော့ထုတ်လိုက်ရုံနဲ့ကျန်တဲ့ hyphen တို့ရေးတဲ့စာတွေကဒီတိုင်းပေါ်တာ။အခုဆရာ run မယ်ဆိုလို့ရှိရင်ဒီမှာ last study to cook စာလုပ်ခြင်းတိုင်းထွက်လာတယ်အဲ့တော့ထွက်လာဖို့အတွက်ကိုဒီ serial number လေးကိုဆရာတို့ကအာကိုလိုချင်ဆိုစိတ်ကြိုက်ပြုပြင်ပါတော့ပထမတစ်ထားမယ်နောက်လူပြင်တစ်ဖက်ပတ်တိုင်းပတ်တိုင်းတစ်တိုးလိုက်မယ်ဒါဆိုလို့ရှိရင်ဘယ်နှခုရှိလဲ10ခုရှိရင်10ခုထွက်လာလိမ့်မယ်နောက်တစ်ခုထပ်ထည့်ကြည့်ရအောင်ဟုတ်ပါတော့အဲ့တော့ခုနေပြန်လိုက်မယ်ဆိုလို့ရှိရင်ဇာတို့ one and 40အားဆင်းထွက်လာတယ်ဒါဒီဇာတို့ကတူတူ application တွေကိုရေးတယ်အဲ့တော့တူတူတဲ့ကနေပြီးတော့အလုပ်လုပ်ပြီးွားပြီဆိုတော့เนาะဒီ test ပြီးွားပြီပေါ့ပြီးွားပြီဆိုရင်ဇာတို့ကဟိုဖြတ်ပလိုက်ပြီပေါ့ဖြတ်မယ်ဆိုဘယ်လိုဖြတ်မလဲအဲ့တော့ဖြတ်မယ်ဆိုလို့ရှိရင်ဇာတို့ကတနမျိုးဖြစ်ဘူးအဲဆရာ private chat မှာတော့စာမေးဖို့မလိုဘူးဆရာဟိုဟာမှာပဲလာမေးပါအဲ group chat မှာပဲလာမေးပေါ့နော် Telegram chat မှာပဲလာမေးပါပေါ့နော်အဲ့တော့ဖြတ်ချင်တယ်ဆိုရင်ဆရာတို့ကတော့ hook ပေါ့နော်
ဒါဆိုလို့ရှိရင်ဆရာတို့ကဒီ cook ဆိုတဲ့ကောင်ကိုဖယ်ထုတ်လိုက်ပါမယ်။အဲ cook ဆိုတဲ့ကောင်ကိုဖယ်ထုတ်ပြီးသွားလို့ရှိရင်တခါထပ်ပြီးတော့print ပြန်ထုတ်ကြည့်တယ်။အဲ့လိုဒီမှာအရေးကြီးတာပါလဲဆိုတော့ print ပြန်ထုတ်မယ်ဆိုတိုင်းဆိုတိုင်းမှာ serial number ကို1ပြန်ထားလိုက်ရအောင်။အဲ့တော့ဆရာကိုစာမေးခြင်းတဲ့လူက Telegram group ထဲမှာလာမေးပါတော့။အ Telegram group ထဲကိုဝင်ခြင်းတဲ့ဆိုရင်ဆရာကိုလာပြောအာဆက်ဖြစ်ပြီ။အဲ့ account မှာဆိုရင်ဆရာ search လုပ်ပြန်ထည့်ပြီ။အာဆရာစာပြန်ဖြေဖို့ဆိုတာဆရာဘလုံးဝရမတုံး Telegram group လို့ပြောလေ။အာဆရာ Viber ကိုလာပြောပါတော့။ဆရာပြောသမားသေးခဏခဏလေးအဲ့တော့ဒီမှာဆရာတို့ဒုတိယအချိန်လူပင်ပြတ်တတ်တယ်ဒီကောင်ဖယ်ထုတ်ပြီးတဲ့အချိန်ဖယ်ထုတ်တဲ့ကုတ်ဒီဆရာမှားနေဖယ်ထုတ်တဲ့ကုတ်ဒီဆရာတို့ပေါ်လူပင်ရဲ့အပြင်ဘက်မှာပဲဖြစ်ရပေါ်လူပင်ရဲ့အတွင်းထဲမှာမဖြစ်ရဘူးအဲ့တော့အခုချိန်မှာဆရာတို့ဒီမှာဆိုလို့ရှိရင်ပြန်ပြီးတော့ sorry တောင်းတပါတော့။နောက်ပြန်ပြီးတော့လူပင်ပတ်လိုက်လို့ဆိုလို့ရှိရင်ခုဆိုရဲတော့ငါဖြတ်ခံတာဘူးတွေ့ရလေ။အဲ့တော့ပြန်ဝင်ကြည့်အောင်။အဲ့တော့ပထမ1 2 3 4ဒီပထမလူပင်ဒုတိယ1 2 3 4မှာဆိုရင်ဖြတ်လိုက်တဲ့အတွက်ကြောင့်ခုဆိုတာရှိတော့။အဲ့တော့ခုကိုဆရာတို့ကဖြတ်တဲ့အားကြီးဆရာတို့ကသူ့ရဲ့ဟာမလုပ်နေဆိုရင်အလုပ်ကိုတိလို့ဖြတ်တယ်။index နဲ့ဖြတ်ချင်ဗာနဲ့ဖြတ်မယ်ဆိုတော့ pop နဲ့ဖြတ် index နဲ့ဖြတ်ချင်ဆရာတို့က pop ဆိုတဲ့ကောင်နဲ့ဖြတ်မယ်အဲ့တော့ pop ကဆရာတို့မှာ index index ကိုတော့0 1 2 3နဲ့ဖြတ်ပါနော်ဘလို့1 2 3 4နဲ့ဖြတ်ပါလို့0 1 2 3နဲ့ဖြတ်ပါအဲ့တော့ index နဲ့ဖြတ်ချင်တယ်ဆိုတော့ serial တွေကို0ကနေစတာတော့အကောင်းဆုံးပဲသူ့ရဲ့ index number တိုင်းသွားတာတော့အကောင်းဆုံးပဲအဲ့တော့အဆင်ပြေတာဒါမှကြည့်ပြီးဖြတ်လို့ရအောင်အဲ့တော့ဖြတ်ချင်တယ်ဆိုရင်ဆရာတို့က index number number ကိုခုနကဆရာတို့မှ shop ကိုဖြတ်ချင်တယ်ဆိုရင် 0 1 2 3 3ကိုဖြတ်လိုက်ပြတ်သွားတယ်အာ pop ကိုတော့ဖြတ်တယ် pop က index နဲ့ဖြတ်တာခုနကောင်က2 item နဲ့ဖြတ်တယ်အဲ့ဆရာတို့ run လိုက်မယ်ဆိုလို့ရှိရင်ဒီမှာဆရာတို့ shop ဆိုတဲ့ကောင်ဖြတ်ခံရတယ်။ index ကို3ကိုဖြတ်ခံရတယ်။ pop 3နဲ့ထုတ်လိုက်လို့။အ pop မှာ3မပါဘဲနဲ့ pop ပဲဆိုလို့ရှိရင်နောက်ဆုံးအလုံးဖြတ်ခံအတူတူပဲ။နောက်ဆုံးအလုံးဒီလေသူ့ရဲ့ဟိုပါပဲ။နော်အတူတူပဲနောက်ဆုံးအလုံးဒီလေဆရာတို့ shop ။အဲ့တော့အဲ့လိုဆိုရင်တော့သဘောပေါက်သွားပြီလို့ထင်ပါတယ်။အဲ့တော့ Telegram ကိုဟိုဆရာ Telegram ကိုဟိုဖြစ်ချင်တယ်ဆိုလို့ရှိရင်ဆရာ Viber ကိုဓာပြောအာဆရာ Viber ဆရာဖုန်းနံပါတ်ကိုအာဆရာ Viber ဖုန်းနံပါတ်ကိုဆရာတို့ပါပေးလိုက်လို့ပေါ့နော်ဆရာ09550682ဆရာ Viber ဆရာ Viber နေလာပြောလိုက်လို့ရှိရင်ဟိုဖြစ်တယ်နောက်တစ်ခုကဆရာကိုအကြောင်းမရှိဘဲနဲ့တော့တိတ်ပြီးတော့ဟိုအလုပ်တော့လာမပေးနိုင်ဘူးပေါ့နော်ဒါကိုယ်နဲ့ပြောပြတယ်ဘာလို့ဆိုတော့ကြမ်းအောင်အလုပ်ရမ်းများပြီးတော့အချို့ဆိုဟိုဘာမှမဟုတ်ဘဲနဲ့အကြောင်းအရာတိတ်ပြီးတော့ဘာမှလည်းအရင်ကြည့်မယ်ဟိုဘက်ကပြောကြပြောနေမှရှိတယ်။ဇာအဲ့လိုမျိုးဆိုပြန်ပြောနိုင်ပါတော့။ဒါလေအားသာလို့ပြောပြီးနေအချိန်အများကြီးပုံတော့ရှိတယ်။အချိန်တိုင်းဝက်ဆိုရင်ဆရာတို့ကတောင်းတာတယောက်ကိုအကြောင်းအရာတစ်ခုသိပေါ်အောင်စာသင်ပေးလို့ရတယ်။အဲ့ဒါမဟုတ်ဘဲနဲ့ဘာမှလည်းမဟုတ်ဘဲနဲ့တယောက်ချင်းလာပြီးဆရာချင်းဖြုံးနေနေဆရာဘာမှမလုပ်နိုင်ပဲဖြစ်သွားမှာပေါ့။အဲ့ဒါကြောင့်မလို့ဆရာတင်လာတဲ့ဟောတရားပြန်ကြည့်ဆရာကမမေးခင် AI ကိုမေးအ YouTube မှာကြည့်အဲ့ဒါတွေမရတော့ဘူးအရန်ခက်ခဲနေပြီဆရာပြောမှရမယ်ဆိုတော့ပဲဆရာကြည့်လာပြန်ပေါ့ကဲဒီနေ့တော့တော့ပါပဲအားလုံးကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဆရာကျေးဇူးတင်ပါတယ်ဆရာကျေးဇူးတင်ပါတယ်ဆရာကျေးဇူးပါဆရာကျေးဇူးတင်ပါတယ်ဆရာ